ကျေးဇူးတော်ရှင်အေကမဟာပဏိတာမောဂုတ်ဆရာတော်ဘုရားကြီးမောဂုတ်မြို့မင်္ဂလာရိပ်သာဓမ္မယုံကြီးဘော်တွင်ဟောကြားဆုံးမတော်မူအပ်သောရှင်အနုရာတာတုတ်တံအမှတ်ခွန်နှင့်တရားတော်ပရိသန်လေးပါးဟာဖျိုက်လိုက်ပြီးထားရတယ်ဆိုပြီးဒီကလာဘုရားသခင်ကိုရမကြီးကဟောနော်ပရိသန်လေးပါးထားတာဘယ်လိုကြောင့်လေးပါးဖြစ်လာပါလဲဖျိုက်လိုက်တာရိုက်ဟောဇေကမြင်းမျိုးရှိဇေကမြင်းမျိုးရှိတယ်လို့ဆိုတော့သုံးမမှတ်ထားရမယ်တချို့ကရာခဆိုင်လောဘအကြီးတချို့ကလည်းဒေါသဆိုင်ရှိတချို့ကမောဟဆိုင်ရှိတယ်ဇေဘုံမနေဘူးတချို့ကလည်းသရာဆိုင်ရှိတယ်တချို့ကဝိတက်ဆိုင်ရှိတယ်တချို့ကပညာဆိုင်ရှိတယ်ဇေ6ပါးမမကြီးလောဘစိတ်ဒေါသစိတ်မောဟစိတ်ဒါကလူတိုင်းသိပြီးတာနော်သရာစိတ်ဆိုတာသရာတရားကလွန်နေတာပဲသူကပညာမပါဘူးဆိုစမ်းဒီလိုတော့မရှိဘူးအရာကြီးပဲကြီးညိုနေတာပဲတခါတည်းလူမြင်လို့ရှိရင်လည်းသေကြီးဝါကြီးကြီးညိုပြီးနေတာပဲသရာစိတ်သာအကျင့်နေတဲ့ပညာကမပါဘူးဒီလိုလည်းရှိသေးတယ်ဝိတ္တဇေယဆိုတဲ့စာလဲကုသမေယတွေ့လိုက်ခြင်းဖြင့်ကြံဖန်နေတာနဲ့ပြီးတော့တော့ပဲပွားရတယ်ရှုရတယ်မရှိဘူးဒီလိုဝိတ္တဇေယကမရှိဘူးပါပညာဇေယဆိုတာကတော့ဘယ်အဖြစ်ဖြစ်ထူးထူးထွန်းတဲ့သူကလားသဘောကျအဲ့ဒါဇေယက6ပါးရှိတယ်ဇေယ6ပါးရှိတော့လောဘဇေယရှိတဲ့ပုဂ္ဂိုလ်မှာဝေဒနာနုပါဒနာပေးရှင်းလောဘဇေယရှိတဲ့ပုဂ္ဂိုလ်ဝေဒနာနိရောဓ။ဟောဘယ်နဲ့ကြောင့်ပါလဲငုံဆိုတော့သူဝေဒနာနိရောဓဖြစ်မှာတဏှာနိရောဓဖြစ်မှာ။ကုသမ။ဝေဒနာနိရောဓဖြစ်မှာ။အဲဝေဒနာသူသူ့ကိုဝေဒနာကမ္မထံကိုပေးပါ။မှန်ပါ။ဒကာဓမ္မတို့ပါပေးကြ။ရှင်းရှင်းပါ။သူကရှင်ဒီလိုမှတက်အောင်ပေးလို့ရှင်းတယ်ဒီပုဂ္ဂိုလ်ကလွဲနေမှာ။မှန်ပါ။လွဲနေလို့ရှင်းမြို့ပါလေးတို့ကစဉ်းစား"အော်အချိန်ကြာသလောက်"အေးမပေါက်ပါဘူးမဆွတ်ရဘူးလားကုသမရှင်သာရိပုတ္တရာကြောင့်အချိန်ရောပါလေဆိုတဲ့ဥစ္စာပြောထားပါဘူးနော်ဇန္နာရိပ်မိဒုက္ခပြည့်ရှိတဲ့ပုဂ္ဂိုလ်ကြလာတဲ့အခါကြလို့ရှိရင်ဒကာဓမ္မတို့ပညာနဲ့နှိပါတယ်နော်ဒုက္ခပြည့်ရှိနေတဲ့ပုဂ္ဂိုလ်ပညာနဲ့နှိတယ်ဆိုလို့ရှိရင်ဖြင့်ဒကာဓမ္မတို့ဓမ္မနုပါဒနာဒုက္ခသစ္စာပေးရှင်းမလားမောဟဇေယရှိတဲ့ပုဂ္ဂိုလ်ဘယ်သမမလာဘူးလားမောဟဇေယရှိတဲ့ပုဂ္ဂိုလ်ကြတာအမှန်ညာမလေးပဲအဲ့ဒီပုဂ္ဂိုလ်ကြတာခုနလေးလေးဖြစ်တဲ့အဖြစ်ကလည်းနှေးအချုပ်ကလည်းနှေးတဲ့ရုပ်ပြားမျက်ကိုပေးရဆိုတော့သူ့ဇေယနဲ့သူမလျော်ရင်တော်ပါဝိတ္တဇေယရှိတဲ့ပုဂ္ဂိုလ်ကြတဲ့ဝိတ္တကတောင်းပြေးမြောက်ပြေးနဲ့ဝန္တာနဲ့အာနာပါနစပေးမှကြိုက်မှာပါမပြေးတဲ့တရားအနာဘာနာဆိုတော့စိတ်ကပြေးခွင့်ရသေးတယ်။ဒီလိုပြေးကြရတယ်ဆိုတော့သဘောကျ။ပညာစိတ်ရှိတဲ့ပုဂ္ဂိုလ်မျိုးကြရတယ်သစ္စာပြေးပါ။သစ္စာကမ္မထာနာပြေးလိုက်ခဏလေးနဲ့ရတယ်။သဘောပါကြ။ကောင်းပြီဒါဖြင့်ဒကာဓမ္မတို့ဈေးနဲ့လျော်တာကိုဘုန်းကြီးကဖြင့်ဒကာဓမ္မတွေအလုံးစုံပဲပဲလေးပါးကပြည့်ပြီကလာသူတိဒုက္ခတွေတောင်မှကိုစောင်းမှသူမတွေ့သေးလို့ဘူးခန္ဓာစားသိငြိမ်းတဲ့ဒုက္ခသစ္စာငြိမ်းတဲ့နိဗ္ဗာန်ကိုသာရောက်စေခြင်းတော့သူတောင်ရဲကြရတယ်အမျိုးမျိုးရှိမရှိဘူးရှိပါဘူးအဲ့ဒါကိုယ်ရဲ့နဲ့ကိုကြိုက်ပြီဒီကလာကိုတော်တဲ့ကမ္မထံကိုယူပါဆိုတာကိုဒီကနေ့ဝေဖန်ပေးမှန်ပါဘယ်လိုယူကြကိုယ်နဲ့တော်တဲ့ကံကံကိုယူပါသဘောကျလားထို့သောဘယ်လိုပဲနေရာတွေကတူများတော့လေတဲ့နောက်ဆုံးပိတ်နိစ္စဝရသင်္ခါရမလွတ်စင်နေနောက်ဆုံးပိတ်ကြတော့ဖြစ်တဲ့တရားပြက်တက်ပြီဖြစ်ပြက်ကိုလမ်းဆုံးလို့ရှိရင်ဒါကြဲကတခါတဲ့ကိုယ်ဆုံးမှန်ကြီးဝိညာဉ်ရှိတဲ့ပုဂ္ဂိုလ်ကလည်းအင်းသူဒီလောဘစိတ်ရှိတဲ့ပုဂ္ဂိုလ်ပါဖြစ်ဖြစ်လူချင်းရချင်းကများတဲ့ပုဂ္ဂိုလ်ဝိညာဉ်ရဆရှိရသို့တော့တွေ့တာဖြစ်ဖြစ်တွေ့ရဖြစ်ဖြစ်တွေ့ရင်ကိုမြင့်ပြီးတာလေမှန်ပါ
Now so many in Ejara. Sitya Mala Sunga Mala. Now so many in Ejara. Jimmy. Come here, I don't get a money. Say, I'm going to be in it. Come on, go, say, I got creepy. We got there. The Amajad, where you learn where? Charlie, Mr. Maya. Rail and Charlie, no? Charlie, Mr. Rosa, they shall see them. Oh, come on, see, I look for them. Malueva, la. Malueva. Malueva. The sooner I go to Monujara. Ah, the near lavation, she was a little bit of it. Was there you with it? You got the bathroom, Ramon, made it. I do a good day, she had a book of my beer. With that town champ, Jan, see me out of the book, Jamma, take a down yaw, meow yaw. You look over my Anabana beer, my old sack. Oh, and do a good day, she had a lover, they see the book with a tapis, other day, she had a book with a tapis, and I think for some of Yava. Mayana and Goose are the Aramari, Dejavra. I mean, the Muzuele was not Yimchi. Not like that. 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 The Muzuele are the Boko Reje go Pandama. Kusama, Niaja. Nobody is here Boko Miatuare Kajari Shin, Kusama, Chirauha. Santa be Nunyan and Nelly here. นบะเสียชื่อเดบมจั่วจินจั่วจินบ่เอยคับนี้ๆเนี่ยคับชีพี่ดิโลตั้วเลยล่ะเลยชื่อตู้เอี้ยนเนี่ยตั้วจี้โดยชื่อเป็นนูนูญาณตั้งมาชินๆเลิกพาเลยชื่อถ้าตู้ว่ากันได้ล่ะครับถ้าตั้วจี้แล้ววินานุปัตตนาไปได้ยังไม่ได้เลยล่ะตั้วเลยชื่อเดบก็ตู้เองตั้วจี้ได้ตู้คันตั้วจินชุบไว้เล็งนี่ล่ะเวรมาแล้วมาแล้วไม่จําหมดกูซ้ํา ဖြစ်တယ်လို့နေလိုက်တဲ့ပုဂ္ဂိုလ်ကြတော့ဗာဇိတ်ဆိုကြတယ်အဲ့ဒါလေးကြလာတဲ့ခါကျတော့ရှင်ဖြင့်ဟောဒေါသဇေတိပါလားဒေါသဇေတိရဲ့ပုဂ္ဂိုလ်ဖြစ်နေဘယ်ကမ္မထံဘေးရမှာတော့ဆိုတာဆရာကမရွေးချင်ရဘူးနန်းတော်ရဲ့ခါကျတော့ရှင်ဒေါသဇေတိရဲ့ပုဂ္ဂိုလ်ကဲခါချင်လို့ရှင်ကိုယ်စမသူချီရသွားကြည့်ရင်သိတယ်သူချီရကငကုကမသွားခင်ကရောက်ချင်နေတယ်ဒေါသဇေတိမှာကဒေါသဇေတိမှာ
င်ကိုစောမလို့သူအရှိကုတ်ကုတ်ပြီးတော့မြေကြီးပေါ်မှာသွားလို့ရှင်လဲကုတ်ပြီးသွားလဲသူ့ဘနာကိုသွားကြည့်လို့ရှင်လဲဒီရှေ့ဘင်းကရှင်မတို့ရှင်တကြွယ်တို့အဆရှိတွေကကိုစောမအဲ့ဒီနေရာမှာသူ့ဘနာသွားကြည့်ခွက်တယ်ဂရိဘာခဏတုန်းကအဲ့ဒီနေရာအဆပြောင်းရိတ်မိဒါဒေါသစိတ်ကမာမောဟစိတ်ကမာသွားကြည့်လို့ရှင်ခြေလှမ်းမဖြောင်းဘူးတဲ့ကိုစောမတောင်နှင်းလိုက်မြောက်နှင်းလိုက်ဒီလိုသွားဆောင်ကံကမသွားဘူးသူကကျိုးဝေသွားတာရိမ့်နေအဲ့ဒီလိုဆရာတော်ကအကုန်စိတ်တွေအကုန်ပြီးတော့မှကိုစောမောင်ရဒီဥစ္စာကံထမ်းပေးလို့ရတယ်နမောရတာမရပါဘူးအမြဲကရှင်ရမ်းလုံနေတဲ့နေရာမျိုးဆိုလို့ရှိရင်ဖြင့်ကျိုးသာကံမောင်ပုံသောင်းတတ်ဆိုတဲ့အဓိပ္ပာယ်မျိုးရောက်မရောက်ဘူးမရောက်ပါဘူးတော့ကိုစံကကဆရာလည်းရေးရှိတယ်မကြည့်ဘူးလားကြည့်ပါဘူးဒါကြောင့်ဆရာနာကပြောတာပေါ့ဘုရားရှင်ကိုရမကြီးကဒီကံကဆရာသမားများဘယ်လိုရည်ကြည်ဆုံးกว่าအာဆရာသမားကြောင့်ဆရာနိဗ္ဗာန်ရောက်တဲ့နေရာ6ရက်တော့သုတဝန်ကြီးပေါ့ဗျာမင်းတည်းဖြစ်မှာလားမင်းအသာဝကကူกว่าသာဝကညာလေးတော့လည်းပြောနေတာမဟုတ်ဘူးกว่าသုတဝန်လုံးလုံးရှင်းမလားရှင်းပါဘူးသူမိကောင်းမှရမယ်တဲ့သူမိမကောင်းလို့ရှင်ကိုဆုံးမရပါဘူးပေါ်လားဒါဖြင့်ဒကာရမတို့တရားနာရတရားတောင်းရကိုလိုရှိလို့အရွယ်ကြီးမှနိဗ္ဗာန်ရောက်ကြောင်းရှားကြပြန်တော့လေဒီဆရာမောင်းတဲ့တွေ့မှာစိတ်အကဲမထပ်ဖင်းနဲ့ပေးနေတဲ့ကမ္မဋ္ဌာန်းလေးနဲ့တွေ့မှာလေကိုဆုံးသွေးရံမသွေးရံဘူးအဲ့တော့ယနေ့တော့ဖြင့်ရှင်ပြန်နဲ့ပြောတဲ့ဆိုဩတော်တော်ရေးကြည့်ပါလားဆိုတော့သာပါပါလားဘုရားကြီးရှင်နေဦးတယ်ကြီးရရှင်ဥဒ္ဒရာဆိုတာအဘိညာဉ်နေရာမှာဖြင့်ကိုစောမောင်ဣသရေယအဘိညာဉ်နေရာဆိုတာရောက်တဲ့ကိုစောမောင်တရင်ပယ်သွားတယ်ဆိုသူချက်ချင်းသိ။ဟာဒီဓမ္မတွေတရင်ပယ်သွားတယ်ဆိုတော့ချက်ချင်းသိ။အဲ့ဒီကိုယ်တော်ကြီးကသက္ကဗန္ဓဂရမတိပြီးအနာဂံယန္တာမဖြစ်ဖြစ်ဖြစ်။ဘာကြောင့်မဖြစ်သလဲဆိုလို့ရှိရင်သူမှာဒကာဓမ္မတွေမာနခံနေတယ်။ဟောငါလိုကြည့်နိုင်တဲ့ပုဂ္ဂိုလ်တွေရှားပါလိမ့်မယ်ဆိုတဲ့အဓိပ္ပာယ်မာနခံ
်တပည့်ကြအဲ့တော့ရှင်သာရိပုတ္တေကြီးသွားကြရရှင်သာရိပုတ္တေကြီးသွားကြရသင်တို့ပါဠိတော်မှာလာတယ်ရှင်သာရိပုတ္တေကမင်းဟာကွာအထက်မဲ့လည်းရမယ်ဥစ္စာမင်းကတရားမှမသတ်ဖဲပဲဆိုတော့မှပြောမှာသူကသူ့စိတ်ဆမ်းမိတဲ့ခါကျတော့မာနစိတ်ရှိနေတဲ့ပုဂ္ဂိုလ်မာနစရာကဒေါသကလာတာပဲပြီးတော့ပညာကနေပြီးချက်လွန်လို့လေအဲ့ဒီပဲကူးသွားတာဘောကြအဲ့တော့ကြာသူဒီမင်းဒီပညာရှိလည်းရှိတယ်ဒါကြောင့်မဲမာနပဲထွန်းပြီးဒီကာလပညာရှိတဲ့ပုဂ္ဂိုလ်ကမာနကိုရှိတတ်တယ်ကိုဆုံးအဲ့တော့ကြာသူကြတော့မာနကနောက်ကလိုက်တယ်နဲ့အထက်မဲ့တက်လို့မရဘူးရရဲ့အဲ့ဒီရင်မမင်းဒီကာလဆိုဘာမှမလုပ်နဲ့နည်းကမာနချက်ချက်ရှူစမ်းกว่าဆိုတဲ့အခါကျတော့မမာနခံနေလို့မရတာမာနဖြစ်ဖြစ်ရှူလိုက်တယ်မှာကိုဆုံးတက်ပါမလို့ဘူးလေဘုရားရှင်သာရိပုတ္တေကြီးကဲကတည့်သွားတယ်လို့မဆုံးနိုင်ဘူးလားဘုရားအေးပညာစိတ်ကသူကအားကြီးတော့သူဒီကားလို့ဆိုလို့ရှိရင်ဖြင့်ပညာလွန်ပြီးကြတာနေတော့ကိုယ်ကောက်နေတယ်ဆိုတဲ့အိပဲသိတော့မှမာနကြောင့်ကိုယ်ကောက်နေတာပဲဆိုပြီးမာနဖြစ်ဖြစ်ရှူခိုင်းရတယ်ဒီကမှတက်သွားတယ်ဆိုတော့ရှင်းကြဘုရားကောင်းပြီတဲ့ခွေးတို့ဓမ္မတွေဒီနေ့ရေရှင်းနှန်းကိုလည်းတော်တော်လေးပြောပြပါပြီဒါရောပြောပြီးတော့သတိဥစ္စာ၄ပါးဘယ်နဲ့ကြောင့်ပြရသလဲဆိုတော့ရိန်များလို့ပြရတယ်မှန်ပါဘူးဒါဆိုမပေါ်ဘူးသတိဥစ္စာတစ်ပါးလုံးဟောတာတော့လားလို့မေးတဲ့အခါကျတော့ဖြေရကြဖြေရပါဘယ်လိုဖြေကြရိန်များရိန်များလို့ပြရသည်ဥပါရှင်ရှင်းနပ်ရိန်များလို့ပြရအဲရိန်များလို့ပြရသည်ဆိုတော့ခင်ဗျားတို့အမှန်ရွေးချယ်ဖို့အရေးကြီးလာပြီဆိုတော့ပေါ်လို့ဘာသာဇနပေါ်သေးဘူးရမ်းသေးတဲ့ဆရာနဲ့ဆိုကနေကြပါမရပါဘူးလူရရှင်းလားကောင်းပြီဒါဖြင့်ဒကာရမတို့ညာနှုတ်တဲ့ပုဂ္ဂိုလ်မှာဒကာရမတို့ညာတော့ပါတော့ပါမှာနှုတ်တဲ့ပုဂ္ဂိုလ်မှာသင်္နေရှက်ရှက်ဖြစ်တဲ့ရုပ်ကိုလေးလေးကံကံချုပ်တဲ့ဖြစ်တဲ့ရုပ်ကိုရှုရတယ်ဘာကြညာနှုတ်တဲ့ပုဂ္ဂိုလ်ကဒါပြန်ကာနုပါဒနာရှိသဘောကြညာကတော့ဖြတ်ပါရဲ့တဲ့တဏှာကများနေတဲ့ပုဂ္ဂိုလ်ရတယ်ချင်းဝေဒနာနုပါဒနာရှိသဘောကြညာကဖြတ်တဲ့မာနာများနေတဲ့ပုဂ္ဂိုလ်ရတယ်ဓမ္မနုပါဒနာရှိသဘောကြညာဖြတ်တဲ့ဒိဋ္ဌိများတဲ့ပုဂ္ဂိုလ်စိတ်တနုပါဒနာပေးပေါ်လာဘုရားမကရွေးလာတော့ဖြတ်မလာဘူးဒီလိုမရိုးရတဲ့ဆိုနောက်ကရကဓမ္မတွေသိတဲ့အတိုင်းပဲတဲ့ကျိုးသာကုံမောင်ကုံသောမတ္တဆိုတဲ့အတိုင်းဒကာရမတို့ရှိကတော့သုံးကျိုးရဲ့ချစ်ချစ်ထဲရတာဘူးကိုစုံပါရဲ့နော်အခုလိုကျင်းနှံကျိုးတွေဘာတွေကမဟုတ်တော့ကျိုးတွေသာကုံနေသူကသုံးပြီးတဲ့တတ်ကြလားအဲ့ဒီလိုဖြစ်နေတယ်ပေါ်ကြဒါပြန်ဒကာရမတို့ရေးစည်းကြောင်းသိပြီပေါ်တယ်ရေးစည်းကြောင်းသိတဲ့အခါကျတော့တခါဒါကရှင်းဥစွာကမထမ်းဘူးပြောဆိုတာရှင်းဥစွာကမ္မထံကိုပြောဆိုတာဘာလို့ဆိုတော့ရှင်းဥစွာပေးရမယ်ကမ္မထံကိုပြောဆိုတာတရားပွင့်ဒါနဲ့ပြီးရောလားခင်ဗျာဆိုတော့မပြီးသေးဘူးတဲ့မနေ့ကပြန်ဆဲကိုစမောတရားတွေဘယ်လိုပဲရှုနေ냐တော့ဒီပုံမှာဒိဋ္ဌိကမပြုတ်သေးလို့ရှင်းတယ်လကားတယ်မှန်ပါကာယဘောမှာဒိဋ္ဌိမပြုတ်ရင်ဝေဒနာဘောမှာဒိဋ္ဌိမပြုတ်ရင်သင်ညာဘောသင်ညာသင်္ခါရဘောဒိဋ္ဌိမပြုတ်ရင်အဲစိတ်ဘောဒိဋ္ဌိမပြုတ်ရင်အလကားပဲဒါဥပဒနာရှိပေမဲ့ဖြစ်ပြမယ်လို့ပဲမြင်ညာတော့လေကိုစောင်းမမရဘူးဒါနဲ့အနုရတာပြန်ဆက်ကြတယ်အနုရတာဘုရားသခင်ဗုဒ္ဓမြတ်ကြီးကတွေးလိုက်ဟောဒိဋ္ဌိတွေကမေးတာသူမဖြေသင့်တာတွေဖြေတယ်ဆိုတော့ပြောပြီးပြီနော်မဖြေဘဲနေရမှာဘူးဖြေတယ်ဒီတဲ့ကိုမွေးလို့ရှိရင်လည်းသူဖြေစရာမရှိဘူးဆိုတဲ့ဥစ္စာကြီးလည်းသူ့တန်တရားကင်းရလားမဖြေပါဘူးဒါဖြင့်မဖြေရင်သာဖြေတဲ့အမှားဟာလည်းဒိဋ္ဌိရှိလို့မဖြေပါဘူးဝိသိကိစ္စရှိလို့မဖြေပါဘူးသဘောပါလားမဖြေရင်သာဖြေရင်လည်းအဲ့ဒါစကားပြောတဲ့ဥစ္စာကိုလည်းခင်ဗျားတို့ဖြေတဲ့နဲ့စကားမဖြေတဲ့စကားဆိုတာနေရာတိုင်းမှာရှိတယ်လို့ဒီလောကုတ္တရာလောက်မှာလည်းရှိပါတယ်ဆိုတာသုံးပြည့်ချပါဘူး။သဘောပါ။လောကုတ္တရာလောက်မှာလည်းအာထုတ်တဲ့မထုတ်တဲ့ဆိုတာသုံးပြည့်ချမချတယ်။မှန်ပါဘူး။ဒါမီဖြေတဲ့မဖြေတဲ့ဟော။မဖြေတဲ့ကဖြေရင်ကိုယ်မှာမပိုင်လို့မှာ။မှန်ပါဘူး။ရှင်းမလား။ရှင်းပါဘူး။မဖြေတဲ့ကဖြေရင်ကိုယ်မှာမပိုင်လို့။တက
kakwa. Phi zin da nga phi byan lo shi ye ko ma pai lo. Ma. Da bian da ga ra ma lo tu mya mai de ga ma phi zin da phi yin go. Ko ma pai lo. Yin mi no. Yin ma. Phi zin da nga phi byan lo shi yin. Ko ma pai lo. Da bian ko ma pai lo shi yin da daiti wi de ya shi da yi ma. Ko ma pai na de hu lue. Daiti wi de ya shi da yi be ma so lo ko sa ma di ne di zalon wu to ka lai ba. Ma phi zin da phi yin na မပိုင်တော့ဘူး။ ဘုံ ပိုင်လို့ ဘာ ရှိ နေ လဲ? ပြည့်စုံပြီ။ ဖြေစင်းတာ မ ဖြေပြန်ရင် မပိုင်တော့ဘူး။ ဘာ ရှိ နေ လဲ? ပြည့်စုံပြီ။ အော် ဒါပြန် ကို ရှင်း သားတို့ အလုပ် တွေ ကြ လို့ ရှင် ဒိဋ္ဌိ ဝိသေသာတိ ရှေ ဘိုင်း က အလုပ် ပါ လား ဆို ရ လဲ သတိ ပြန် ရဲ ငါး လည်း နဲ့ လဲ မ ပြီး သေး ဘူး ဒိဋ္ဌိ ချုပ် တဲ့ နေရာ မှာ လဲ ကို သွတ် မောင် ရ တော် တော် ရေး ကြည့် သည် မှန်ပါ ဘူး။ မ ကြည့် ဘူး လား? ကြည့် ပါ ဘူး။ အဲ့ တော့ ပြန် တော်တော့ ဆိုလို့ရှိရင် တရားဓမ္မတွေ ဩ ကိုယ်ကျင်းနေ ပြောတဲ့ ကမ္မဋ္ဌာန် ကိုယူပြီးတကလား ဒိဋ္ဌိ အရင်ခွာမပါလား မှန်ပါ ကမ္မဋ္ဌာန်တော့ ဒီရိတ်တိုင်း ယူရ မှန်ပါ ယူပြီးတော့ဒါတော့ ဒိဋ္ဌိ ဒိဋ္ဌိ ခွာရမယ် ရှင်းရ မှန်ပါ ကမ္မဋ္ဌာန်တော့ ပြန် ရိတ်တိုင်းနဲ့ ပြောတဲ့ ကမ္မဋ္ဌာန်ကို ယူ မှန်ပါ ယူပြီးပါလို့ ဒိဋ္ဌိ ခွာရမယ် ဒိဋ္ဌိ ခွာပြီးမှ ဖြစ်ဖြစ် ယူရ မှန်ပါ ဒါဒီနေ့ အစီအစဉ် ပေးပြီ တရားဓမ္မ ပရိပုဒ်ံ 4 ပါး ကံနဲ့ ယူကြမယ် ရိုင်းနဲ့လျော်ရာယူပါဘုရားကျောင်းမှာဂရိဗျံ၄ပါးတပါးပါပဲယူရလိမ့်မှန်ပါဗာနဲ့ယူကြရိုင်းနဲ့လျော်ရာယူရမယ်ပေါ်ကြပေါ်ပါရိုင်းနဲ့လျော်ရာယူပြီးရင်ဘာလုပ်ရမလဲလူကတော့မတည်းခွာမှန်ပါဘယ်ရုပ်ကလဲပုဂ္ဂိုလ်သတ္တဝါမဟုတ်ဘူးဝေဒနာပုဂ္ဂိုလ်သတ္တဝါမဟုတ်ဘူးအဲသညာလင်္ကာရပုဂ္ဂိုလ်သတ္တဝါရှင်းမလား အဲ့ဒါရိုင်းနဲ့လျော်ပြီးဒီကလာဒီကရမရဝေနာကျဲလို့ဝေနာယူတဲ့သစ္စာကျဲလို့သစ္စာကြီးတွေယုတ်ကြိုက်လို့ယုတ်ယူတယ်ယူကျင်တာယူပါတော့ကိုယ်ကျင့်နေကိုကြိုက်တာယူထားလို့ရှင်းပြန်သားရေဒီကမ္မထာတောက်လို့ပါပဲဒုက္ခတလောက်တင်ညာနဲ့ဆက်ပိုင်းပြီးဒီကလာတော်တော်ပြီလို့ခင်ဗျားတို့ကမထားပါနဲ့ပါပါဘောကြရိုင်းနဲ့တော်တာယူပြီးဒီနောက်ကိုသုံးမောင်ဘာလို့ ဒိဋ္ဌိခွာပြီးဒီနောက်မှာကိုသုံးမောင်ရဲ့အနိစ္စဒုက္ခအနတ္တရှုရမှာရှင်းညာအဲ့တော့ဘယ်ကံကုရမကြီးကအနုရာကဩသူလိုက်ဒိဋ္ဌိတွေမေးတာသူဖြေတာသူဖြေတာကတော့တောင်းဖြေထားတယ်သူမပိုင်မဲနဲ့ဖြေထားလို့လေသူဒိဋ္ဌိဝိသေသမကုန်ဘူးရှင်းမလားသူမပိုင်မဲနဲ့ဖြေထားလို့ တော့ငါရဟန်းလေးဟာတခါဆရာကတော်တော်တော့အားထုတ်တယ်ရဟန်းကဖရာသိတော်တော်တော့ဥပဒနာလောက်တော်တော်လောက်တဲ့ရမယ်ပေါ်လာတယ်ဥပဒနာလောက်တော့သူတော်တော်လောက်တဲ့ရမယ်ဒကာဓမ္မတို့ဘာလို့နေတာပေါ်သေးဘူးပေါ်ပါဘူးငါရဟန်းရတယ်မဖြေစင်တာဖြေတာတော့ပြန်သူမှားတာမှန်ပဲတို့ကဥပဒနာလောက်တော့အတော်လောက်တဲ့ပုဂ္ဂိုလ်ဆိုတော့ဥပဒနာရှေ့ကြတယ် မကြဘူးလားဒိဋ္ဌိခွာမှုကနောက်ကြနေတယ်လို့ဘုရားကညီးတော်မူငါရန်လေးကတဲ့သူမဖြေစင်တာသာဖြေတာတဲ့အားတော့အတော်ထုတ်တဲ့ပုဂ္ဂိုလ်ဒီစကားကခင်ဗျားတို့စဉ်းစားကြည့်ပါပေါ်လာပေါ်သေးဘူးလားပေါ်ပါငါအနုရတာဟာတဲ့အမှန်ရောပါပဲဆိုတာပုဂ္ဂိုလ်လေးဖြစ်တယ်တော်တော့ကိုကြိုးစားတဲ့ပုဂ္ဂိုလ်ပါပဲတဲ့တို့တော့မဖြေစင်တာဖြေနေတယ်လို့ဆိုသဖြင့်ဥပ္ပိုင်ရှင်တာဘုရားပြစ်တယ
mu kaga atom ni de. Siam la. Siam la. Kana kaung siam. Siam la. Belo siam na. Siam la. Oh tu atom ni la le cha le cha bi de do do le atom de pugu be de nibba ma khu de ke lo jin na be de. Tu ba ma phie sen na phie bi ni de twe. Tu ma bian de chi ma kwa. Siam la. Ya tha ji de ma. ถ้าอย่างนี้ไม่ได้ก็สรุปว่าบ่ล่ะบ่ได้ล่ะสุดท้ายอัธุจะปกปู่ได้แก่ธรรมเนี่ยพระผู้ไรก็ชิมมนต์ชิมมนต์เหมือนกันชิมมนต์ชื่อจับสุรุก็อุบายชิมเสร็จมันเสร็จปุ๊ล่ะชิมมนต์ชื่อจับเสร็จตัวละก็อารมณ์แก่ธรรมนี่ก็ไม่ได้ยิ้มอยู่ก็เลยยิ้มอยู่ครับถ้าเพียงแก่ธรรมนี่ชิมน่ะเพียงด้วยนี่แหละสรุปพระอาจารย์ก็สวดจัดนะชิมน่ะ Yine güvenliğe de fiyaka ve de gayrı marul.
ငါငါငါရဟန်းလေးကကျတော့အထုတ်တဲ့ပုဂ္ဂိုလ်ပဲနေကြရုပ်ကနတ္တတွေမြင်မိတာပဲဘုဆုံးမနေကြရုပ်ကနတ္တတွေမြင်မိတာပဲလို့ဘုရားကိုယ်ကလည်းအတော်အထုတ်ခါလို့သူနေကြရုပ်ကနတ္တတွေတော့မြင်တာပဲသူမြင်တာနဲ့ခွာပေးရမှာပဲဟုတ်ဒီလိုလားပေါ်ကြသူမြင်တာနဲ့ခွာပေးရမှာဂိုင်းဘုရားရှိဘုရားနောက်ဆိုတော့ဘုရားမမေးမနေနဲ့လား ကိုယ်စမမွေးစရာလူစီလူမြင်တာနဲ့ခွာပေးရမယ်ဆိုလို့ရှိရင်ဖြင့်သူမြင်တဲ့အနိစ္စဒုက္ခအနတ္တဒိဋ္ဌိရောနေတဲ့ဒိဋ္ဌိမပြုတ်ဖဲနဲ့သူရှုနေတဲ့အနိစ္စဒုက္ခအနတ္တဖြစ်သောကြောင့်သူမြင်တဲ့အနိစ္စဒုက္ခအနတ္တကိုငါဒီကားလို့ရှိရင်ဥပဒနာပေးရတာမယ်ပေးပြီးခွာရတော့မယ်လို့ဘုရားကြီးသိထားပါပဲမှန်ပါဘုရားကရှင်းပြောပါဒီကိုယ်တော်လေးဘာဖြစ်နေတာလဲ ရှင်းတော့လွဲတာကိုခမည်းတော်ကအတည်ပြုလိုက်တာတော့ဒကာဓမ္မတို့ဗဟာအတည်ပြုလိုက်ရှင်းတော့လွဲနေတာအတည်ပြုလိုက်တာဆိုတော့ဘုန်းကြီးဒကာဓမ္မတွေကအနုရာတာဟောနေတယ်လို့မယူလိုက်ပါနဲ့အနုရာတာကသက်သေလုံတော့ပြတာပါကိုရှင်းတော့မလွဲသေးခြင်းလို့ပြောနေပါတယ်တပည့်ကြကိုရှင်းတော့မလွဲသေးခြင်းလို့ပြောနေတယ်ဆိုတာကိုစုံကောင်းမှုရိပ်ကရာပင်သရိဂံ၄ပါးနဲ့ ပထမရှိသွားသတိပြန်လေးပါအတဘာကအထုတ်တော့မယ်ဆိုတော့ဒါကိုရင်ရွေးရမယ်ကိုစုံရိုက်ရွေးလာရှင်းမလားရှင်းပါဘူးဥမှုကြီးပါလို့မယ်ရှင်းပါဘူးဘုရားမှာဈေးနဲ့တော်တဲ့၄ပါးတည်းကတဘာပါယူတတ္တနာမပြပါယူပြီးကြလားဖြစ်ဖြစ်ရှုရတော့မလားလို့မေးတော့ကိုစုံမှာရှုတယ်မလားရှုရင်ရောက်ပါလားမရောက်သေးတော့ယူကိုယူတဲ့ကားကိုသိတိကာ ဘာကြ။ကျုံကြရတာကိုသိတိကာ။ဒီနေ့၄ပါးကလုံးကိုမှန်ပါလား။သဘောပါ။မှန်ပါ။အဲ့ဒီလိုဖြာပြီးနေနောက်မှာကိုယ်စုံမဖြစ်ဖြစ်ရှိရလိမ့်မယ်။မှန်ပါ။သဘောကြ။မှန်ပါ။ဒါပြန်ဒကာဓမ္မတို့ဒီနေ့ရှင်းသွားကမ္မထံယူတော့မယ်ဆိုလို့ရှင်ဖြင့်ဘာနဲ့သေရတာကယူရမလဲ။ကိုယ်စိတ်နဲ့သေရတာယူရမယ်။တရားဟောနေတာမဟုတ်နိပိင်းက။မှန်ပါ။ ကယူပြီးပါပြီကိုစောင့်မေယူပြီးအထုတ်ရုံပဲလားတော့မဟုတ်ဘူးတဲ့အာမထုတ်နဲ့အုံးတဲ့သိမှုအရင်လုပ်လိုက်ပါပါဘောကြသိမှုဆိုတာဒါတော့ဆိုတာဒိဋ္ဌိရှိသံရှိတာသိမှုအဲ့ဒီဒိဋ္ဌိခွာရတဲ့အလုပ်သိမှုကိုအရင်လုပ်လိုက်ပါပါဘောကြသိမှုနဲ့ခွာပြီးတော့မှဝါမှုနဲ့ခွာရမှာဘူးဝါမှုနဲ့ခွာပြီးမှပယ်မှုနဲ့ခွာရမယ်ဆိုတော့ခွာပယ်မျိုးပါလေသိမှုနဲ့တင်နာမှာခွာရမှာ နဲ့နံပါတ်ခွာရမယ်။နဲ့နံပါတ်ကခွာရမယ်။သုံးနံပါတ်ကပယ်မှုနဲ့ခွာရမယ်ဆိုတော့ဆိုရေးမိဘူးလား။ခွာမိတာဖြင့်ဒကာဓမ္မတို့ကမ္မထံပေးပြီလို့အောင်းလို့ပါတော့။ကမ္မထံပေးတာကိုအနုရတာမင်းတွေကလည်းဆိုလို့ရှိရင်ခွာတဲ့ခန္ဓာ၅ပါးရှိပါတယ်။ခန္ဓာ၅ပါးရှိတဲ့အနေကသတိပဋ္ဌာန်၄ပါးရှင်းလိုက်တော့သတိပဋ္ဌာန်၄ပါးဖြစ်ပါတယ်။ ဒါရှင်ခန္ဓာ၅ပါးကိုချုံလိုက်တဲ့ပရိသန်၄ပါးဖြစ်ပါတယ်ဆိုတော့ပေါ်မလားပေါ်ပါဘူးအဲ့ဒါပရိသန်၄ပါးတဲ့ကဘုဆုံးမောင်ကြီးတပါးကကိုချိန်နဲ့လျော်တာမိဘကိုမှန်ပါဘူးယူရမှာယူပြီးပြီနောက်မှာသူဒီကားလို့ဆိုရှင်ပထမရှိဥစွာသူ့ကိုပရိသန်၄ပါးတဲ့ကယူများစွာတဲ့ခန္ဓာ၅ပါးနဲ့သူ့ကိုအရင်ခွာပြန်တယ်မှန်ပါဘူးဘာကြခန္ဓာ၅ပါးနဲ့ ခန္ဓာ၅ပါးကိုရွှေရှုပ်ပြပြီးဒီမှာသတိပဋ္ဌာန်၄ပါးနဲ့ဝေဖန်ပြီးတော့မှဒီကခန္ဓာ၅ပါးကိုအပုံဖွာပေးရတယ်။ဒီပါးကြီးနေနဲ့မရမှာသို့လို့။ဒါလေးလည်းသတိထားလိုက်ပါ။ခန္ဓာကဘယ်နှပါးရှိလဲ။သတိပဋ္ဌာန်ကဘယ်နှပါးလိုက်တော့။၄ပါး။၄ပါးပဲရှိတယ်။၄ပါးကိုတစ်ခါဖြန့်လိုက်တော့၅ပါးပြန်ဖြစ်ပြီ။ဖြစ်ပါဘူး။ဘာဖြစ်လို့ပြန်ဖြန့်ရပါလိမ့်မလို့ဆိုတော့တစ်
ဒီခန္ဓာ၅ပါးကိုသေသေချာချာလို့ရတာမမားဆိုပြီးကာလကုသမောင်ယူဥပဒနာရှိခိုင်းဒိဋ္ဌိခွာပြီခဲ့တာပြန်ဒကာရမတို့အနုရတာတော့မင်းတွေကလည်းဆိုလို့ရှိရင်ဖြင့်အဲ့ဒီယုတ်တရားလေးကိုအိဋ္ဌာယူမလားအိဋ္ဌာယူမလားလို့မေးလိုက်ပါအိဋ္ဌာပဲယူပါ
ဘာကြာဒါရုပ်တရားလေးတစ်လုံးနော်ရုပ်ဆိုတာကလည်းကြောင့်ရုပ်သွင်းဆိုတာဖောက်ပြန်ပြည့်စည်တာရုပ်ကိုရှားပင်းရဖောက်ပြီးဖောက်ပြန်ပြည့်စည်တာရုပ်ဟုတ်တယ်ဖောက်ပြန်တာနဲ့ပြည့်စည်တာဟာဖောက်ပြန်တယ်ဆိုတာလည်းပင်ကိုယ်သဘောဆုံးတယ်မှန်ပါလိမ့်မယ်ပြည့်စည်တယ်ဆိုတာလည်းဘာဖြစ်ခင်ဗျားတို့ပင်ကိုယ်သဘောဆုံးမှာအမှန်ရပါခင်ဗျားတို့ရှုတဲ့ခါကျတော့ ပင်ကိုယ်သဘောလေးစွန့်လာမစွန့်ဘူးလားစွန့်တဲ့အချိန်လေးရောက်မှာသမောင်ကြီးအနိစ္စမှန်ပါအနိစ္စမှန်ဆိုတာဘာပါလိမ့်ပင်ကိုယ်သဘောစွန့်မှာရုပ်ကရုပ်သဘောစွန့်မှန်ပါဝေဒနာဝေဒနာစွန့်ပညာစွန့်ပါအနံကာရစွန့်ပါဟုတ်ကုစွန့်မှာအနိစ္စဆိုတာဒါဆိုတာဘာလားရှင်းလား ပင်ကိုယ်သဘောကိုမစွန့်ဘဲနဲ့အသီးသီးအာဒါရုပ်သေးဒါဝေဒနာလေးဒါလည်းပညာလေးပဲလို့သိတာကဒိဋ္ဌိခွာတာမှန်ပါပင်ကိုယ်သဘောစွန့်တာမြင်မှဥပဒနာရှိတယ်မှန်ပါဒါသိကြမှာပါဒကာဓမ္မတို့သူ့အမိနာမနဲ့ခန္ဓာကိုယ်ထဲမှာသိနေတာကဘာခွာတာလဲသိနေတာရှင်းမလားသူကလည်းရှင်းမလားသူကဏ္ဍငါးပါးအနုဘောကာဘရှိတယ် ငါပါရှိတဲ့နေကတ္တဂာဓမ္မတွေအဲပုဂ္ဂိုလ်သတ္တဝါပြောက်သွားပြီဒီငါးပါးမှာတပါအပေါ်လျံမရှိပါဘူးလို့သိတာကကိုစွန်းမှာပါတယ်သိပါပါအဲ့ဒါညာတော့တယ်ညပြီးသွားတယ်ပြီးသွားတယ်ဒကာဓမ္မတို့ဘာပြီးသွားသိပါပါကဲပွားမှုပွားမှုနဲ့ပဲကြဆိုတာဒီဒိဋ္ဌိပွားမှုနဲ့ပဲကြစီတော့ဆိုတော့ဇာကဘယ်နှကြောင့်ဒီစကားဘုရားသခင်ကိုယ်တော်များကြီးဒုတိယချက်ဟောရပါတယ်မျိုးပွားမှု မြေရက်ဒိဋ္ဌိတော့ကွာတော့ကွာကွာတဲ့ဒီကဓမ္မတို့သူသိရင်လေခန္ဓာ၅ပါးလို့ကသူသိပြီဒီကလာနေတာတဲ့ပင်ကိုယ်သဘောစွန့်တာမသိသေးလို့ရှင်းရင်းတဲ့ပညာနဲ့ကွာတာပညာနဲ့ကွာတာမဟုတ်ဘူးမှန်ပါဒါသိချာမှတ်ပါမှန်ပါဒီ၅ပါးတော့သိပြီဒါချိန်မဲ့ပေါ်ပေါ်၅ပါးကိုမသိကြဘူးသိပါသိပြီ ပူရာရေရယုတ်ခဲခံစားတာဝေဒနာမတ္တသင်ညာဆေးဆိုတာသင်္ခါရသိတာဝိညာဉ်ဒါတော့သိတာကဓမ္မတို့ဒိဋ္ဌိတော့ကွာပါရဲ့တဲ့သင်ညာနဲ့ကွာပါပါဘောကြပါဘုဆုံးမှာဘာနဲ့ကွာသင်ညာနဲ့ကွာရှင်းမင်းတော့ဓမ္မတို့ဘာနဲ့ကွာသင်ညာနဲ့ကွာပညာနဲ့ကွာအဲ့ဒါပညာနဲ့ကွာတာကျမ်းမှန်ပါပညာမှာလည်းနှမျိုးယူပါ လောကီပညာနဲ့ကွာတာကမျိုးမှန်ပါလောကုတ္တရာပညာနဲ့မှန်ပါဘုရားဒီလိုခွဲရမှာဗျာဒီလိုမှစိတ်စိတ်ရှင်းရှင်းမလာလို့ရှင်းဖြင့်ကိုယ်ဆံတာကကိုကျူးနေပြီလားအောင်းမိတော့ခင်ဗျာဟုတ်ဘူးလားကဲတော့ဖြင့်ရှုပ်သွားအခုခန္ဓာ၅ပါးတော့ကပုဂ္ဂိုလ်သတ္တဝါမပါပါဘူးကိုယ်ဆံမှာမှန်ပါဘုရားခင်ဗျားတို့ပညာနဲ့ခွာတာလားသင်ညာနဲ့ခွာတာသင်ညာနဲ့ခွာတာ ချက်ဘူးကြီးပြည့်တဲ့အမသားတွေနဲ့ခွာထိုက်ရှင်းမလားရှင်းပါခဲ့တခါဒီကရှိတက်ကြဆိုကိုယ်စုံမအလုတ်ခွန်ဝင်ကြဆိုမှန်ပါအလုတ်ခွန်ဝင်ကြဆိုဆိုတော့ပညာလောကီပညာနဲ့ခွာတယ်မှန်ပါဘောကြလောကီပညာနဲ့ခွာတော့မယ်ဆိုတော့ရုပ်ဘာဘာသဘောဆွမ်းရုပ်ဘာသဘောဆွမ်းမှန်ပါရုပ်ကိုမရှိရမှန်ပါရုပ်ဘာရုပ်သဘောဆွမ်းသွားတော့ရုပ်ရှိတယ် ဝေဒနာဝေဒနာဘောဆိုင်ဝေဒနာရှိတယ်ပညာပညာဘောဆိုင်ပညာဘောဆိုင်သင်္ခါရသင်္ခါရဘောဆိုင်သင်္ခါရဘောဆိုင်စိတ်ရစိတ်ဘောဆိုင်ပညာဘောဆိုင်အဲ့ဒီဘောဆိုင်တာလေးတွေကိုမြန်ကြည့်နိုင်လို့ရှိရင်ဖြင့်လောကီပညာကိုဆုံးပိုင်ပြီပညာဘောကြအဲ့တော့ကျုပ်ကယုံရှုနေတာဗျယုံကြည်တွေ့နေတာပဲဆိုလို့ရှိရင်ဖြင့် ဒါကြီးလည်းသေချာမှတ်နော်။ဒါလောက်ခွန်လို့သေချာပြောနေပါတယ်ဒကာဓမ္မတို့။ဒါရင်တော့ဒကာဓမ္မတို့ရှုလိုက်တဲ့အခါကျလို့ရှိရင်ဖြင့်အကုန်ပြောနေလို့ရှိရင်ပြီးမှာမဟုတ်တော့ဘူးသမောင်ကြီး။စိတ်တလုံးပြောကြပါဦး။နော်။စိတ်တလုံးပြောကြပါဦး။ဒကာဓမ္မတို့။သိက္ခာရတဲ့ပုဂ္ဂိုလ်တွေကိုစိတ်ဆက်ကဲဒီကြလိုက်ပါအောင်တော့။ သိမှုကြလိုက်တဲ့အခါကျတော့စိတ်ဟာသူဟာကြံစီအောင်မေ့တတ်တာကိုစိတ်မှန်ပါဒကာဓမ္မလို့စိတ်ဆိုတာပါကြံစီအောင်မေ့တာအာရုံဏ်စိတ်နေသည့်ဒီစိတ်တံပေါ့ဗျာအာရုံဏ်အယုံစိတ်နေသည့်ကြံတဲ့ဤတော့မှာတို့ကြောင့်စိတ်တံစိတ်မြည်ဆိုတဲ့အတိုင်း
Sey sora kusamun bare. Eri janji omwi da de tabo le son twa ro ma upadana amien. Tabo ja. Janji omwi da de tabo le son twa yin. Upadana amien sora jin nap. Da phin di sik de khu. Khmyar de dana be sei la la. Guru jan dana la re sik ko chu ya le me sora ko jin nap. Guru jan dana la re sik ko chu pi ba da. Loba la chu do da la chu mo la chu ait da la ro. Mesriya la ro. Shuba ishin na sik la ro. Khaimen na sik la yin ko. Na chu ya le me ga chu de she sik le ko. Na sa sik wa sik le ko. Ya sik le le ko. ชั่วมายาเลยยันไส้ดีก็ชั่วชั่วมากุปันนาละได้ไส้ผู้ด้วยกันเนี่ยธรรมะรู้เอหิปัตติกรณะโลมาๆตะบะจ๊ะชั่วก็ได้เนี่ยก็เอหิลาตาปัตตชั่วก็ซ้อมมาเอหิก็ปัตตชั่วอ๋อลาชั่วธรรมะรู้สึกก็เป็นขอบาเลยลาชั่วก็คือว่าสมมุติว่าสึกพอแล้ว ลาไม่ชุบอ่ะบ่ป่ะจ๊ะเอ้ยก็ลาปัตตชุบอ่ะเนี่ยตัวก็เลยไม่ขอป่ะลาชุบอ่ะเลยสรุปเค้าเนี่ยจุกกูอายุปิดไปแล้วเนบาชุบอ่ะจุบบ่ผิดเลยสรุปเค้าเนี่ยชุบอ่ะเลยสรุปไม่เก่งกูขอสึกก็บรรลุขอลาชุบอ่ะเนี่ยเห็นมั้ยเนาะอุปัฏฐานะแล้วอสิทธิ์ดิก็ไปเนี่ยแหละสึกก็บรรลุขอลาชุบอ่ะเลยขอ มันละบะเสกลิพอล่ะเอ๊ะดูว่าตุลบะบาเว้ยสุบีติกาละเค้าเนี่ยรู้เค้าเนี่ยนึกว่าละบะผิดเลยไม่ติดอ่ะติดอ่ะทุกข์ขอรู้ล่ะละบะขอรู้ล่ะก็ทําละบะไม่ควรไม่เก่งอ่ะมาลารู้สรุปเตชะล่ะถ้าเกิดว่ายกอยู่ปกติมาเนาะเอ๊ะเนี่ยได้ขอไล่ได้ขาเจอแล้วดูก็เป็นกูตัวส่งไปอ่ะมาๆเอาหลุดลงสิ ตุกะระนันกูบ่ซ่อมขอได้ขอคันได้ขอลามะเตียะก็นันก็นักขึ้นไปก่อนนักขึ้นก่อนกูก็ขอได้ขอติกาธรรมะขอได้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 ตุกะระบ่ได้เปียวมาๆยินเนี่ยขอได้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 สรุปว่าจุตบะขึ้นนี่แหละลูกขอได้ขอได้ติกาละไม่เก่งอ่ะลาได้ยกอยู่มากลาได้ขาเจอแล้ว ตุตบะตุส่งละบะตะบะว่าตุตบะจุกกูจุไม่ได้มาหูจุติกาเลยเสร็จแล้วเนี่ยเค้ามาจุตบะส่งมาดิโดยเจ้าลาไล่เสร็จเนี่ยแล้วลาบายาตุเป็นตัวส่งมิได้เพียงไม่ส่งมุล่ะเอ้เป็นตัวส่งมิได้เพียงนี่ล่ะกูส่งมาหมู่กาอุปัชฌิณโดยเนี่ยมันละลักษณะของตัวนี้ อนิจจลักษณะตัวนี้ตบปาจะบาตัวนี้ใช่มั้ยครับครับครับเนี่ยอนิจจด้วยเนี่ยอนิจจสรุปก็ดีๆอ่ะอนิจจยอมได้เตียรู้สิล่ะอนิจจตบปาจะลักษณะก็ดีๆล่ะได้สิไม่ใช่น่ะดูมาลักษณะด้วยครับครับตบปาจะครับครับเนี่ยอนิจจเนี่ยลักษณะเบญมีมาชูจะบาได้ ดาติจามะบาระดาอลุษิมุเตชาญาณอธิชาပြောနေတယ်ဆိုတာဒကာဓမ္မတွေဒီဟာပြောရတာကကျက်ပြီးပြောရတာမဟုတ်တော့ခင်ဗျားတို့ခင်မြင်မှုပြီးဆိုင်နေရတဲ့အတွက်ဩအနိစ္စလက္ခဏာမြင်မှဒုတိကာလဆိုလို့ရှိရင်ပရိစ္ဆေသမုပ္ပါပြတ်ပါလားမှတ်ပါလားကျင်းမလားဒါမြင်မှပါလားဒါဖြင့်အိဋ္ဌတိကောသီရှင်းပိုင်းကစိတ်ကလေးကခေါ်ခေါ်လို့လာတဲ့အခါကျတော့ ညာนี่ลาได้เตยอ่ะบ่รู้ด้วยตรงนั้นเว้ยเลยใช่มั้ยกูจะมองสิทธิ์ด้วยล่ะเนี่ยสิทธิ์ลักษณะอนิจจลักษณะรู้ด้วยเออสิทธิ์ก็นุปัตตนาแล้วสุญญะก็เลยแหละดูหาเปล่าไม่ผิดเลยเปล่าตะบะจ๊ะเป็นสิทธิ์สิทธิ์รู้ก็ไม่ป่ะสิทธิ์อนิจจลักษณะรู้ก็ตะบะป่ะสิทธิ์รู้ล่ะ สิทธิ์ด้วยเนี่ยรู้ใช่มั้ยครับสิทธิ์ด้วยเนี่ยดิขนาดเสียแล้วละกะเสียไปแล้วหมดป่ะใช่มั้ยล่ะขนาดเราด้วยเนี่ยได้ปกติแล้วอายุน้ําหมดด้วยเลยเดี๋ยวบอกว่าใช่มั้ย
မသိပြင်ကမ်းရမပြင်ကမ်းဘူးဆိုတာသိကြရင်မလားခေါ်တော့မခေါ်ဘူးလားခေါ်ပါပါခေါ်တော့ခေါ်တယ်နော်ဥမာမဲ့ခင်ဗျားတို့ရှင်းတဲ့ရှင်းပြောမယ်ရှင်လေးကပခုံးကြောလယ်မှာကိုက်နေတယ်ဆိုတော့ကိုစွန့်မှာကြောလယ်မှာကိုက်နေတဲ့အခါကျတော့မရလားမရပါဘူးလက်ကလေးကသွားလိုက်တဲ့အခါကျတော့ရှင်းရှိသေးသလားလို့ငေးမင်းကပြောပါဘူးအော်ရှင်းမရှိတော့ဘူးဒါပေမဲ့ခေါ်လာခေါ်တယ်ရှင်းမတွေ့ဘာတွေ့ကြုံလို့မဲတဲ့အခါကျတော့ပေါက်ပြန်နေတာတွေ့မရတာမှရတာတွေ့မရတာမှရတာဒါပေမဲ့ပေါက်ပြန်နေတာကံကအရာလားမရတာချုပ်သွားလို့ရတာပေါ်နေတာအဲ့ဒါဟုတ်ပြန်တယ်ရှိတာဒီမှာကိုစမ်းပါကံကသဘောစမ်းတယ်ရှင်ကမတွေ့ပါသဘောကျဒီမှာစိတ်ကခေါ်ညာတယ်ဘာမတွေ့မှာသိသိချာချာမှတ်ပါဒီနေ့သေချာရှင်းရှင်းနဲ့ပြောနေတယ်စိတ်ကခေါ်ညာတော့လေဘာတွေ့ရပါအဲရှင်ရှိလို့လက်ကသွားညဆိုရှင်တော့မတွေ့ဘူးနဲတဲ့ရှင်းပတ်တိတွေ့ပြီးတာလေသဘောကျရှင်တွေ့နေလို့ရှင်ကိုစုံးမောင်ဘယ်နေကြဒါကဥမာပြောတာနော်ခဏအစားလွန်ခဲ့နေတဲ့ရှင်ကိုတော့ခင်ဗျားတို့သိသက်ရှင်တွေ့ရှင်တွေ့မှာပေါ့ဥပမာပြောတာသဘောပါဘာမေးတာလဲအိပတ်တိကောအိလာခဲ့ပါပတ်ပတ်ရှုပါလို့ဆုံညာတော်လဲကိုစုံးမောင်ရေရှုပါလာပါလို့ခေါ်တာလဲအမှန်သွားကြည့်လိုက်တဲ့အခါကျတော့ပင်ကိုယ်သဘောဆန့်သွားတာလေ။အဲ့ဒီပင်ကိုယ်သဘောဆန့်သွားတယ်လေဒကာဓမ္မတွေမြန်လို့ရှိရင်ညနေအားထုတ်မနေ့ရပါဘူး။မနေ့အားထုတ်ရင်ညနေရပါတယ်ဆိုတော့ဘုရားဟောဘုဘောရှင်းတာ။ဒါဖြင့်သံဃာတွေရှိတဲ့အခါဘာတို့ကိုလိုပါလိမ့်ညာ။ဘဘကြ။အနိစ္စလက္ခဏာမတွေ့သေးလို့ရှိရင်ဖြင့်တဲ့ဒကာဓမ္မတို့တရားမမှန်သေးဘူးလို့မှတ်ပါတရားမမှန်သေးဘူးလို့သေချာပတ်ပါဒါကယူမှုဆိုင်မှုတွေပြောနေတာမဟုတ်ဘူးနော်တကယ်နိဗ္ဗာန်ဝင်တရားကိုပြောနေတာသဘောကျယူမှုဆိုင်မှုကိုပြောနေတာမဟုတ်ယူမှုဆိုင်မှုကလည်းယူတယ်ဆိုင်တယ်သိနေဦးနဲ့ဒါပြီးတာပါပဲတကယ်ဝိပဿနာကျလာတဲ့အခါကျတော့အိပတိကောလည်းလက်ဆိုလို့မရဘူးသဘောကျအိပတိကောလုံးလုံးပဲရမယ်ကိုစမောအေးလာခဲ့ပါပတ်ပတ်ရှိပါဆိုတာကချုပ်သွားတဲ့သဘောကခေါ်တာရှင်းကြလားအေးပတိကောဆိုတာပါပါလိမ့်ချုပ်သွားတဲ့ဇာတ်ဘာခေါ်ပါလဲမဂ္ဂင်ကိုခေါ်ရှင်းမလားချုပ်သွားတဲ့ဇာတ်ကအဲမဂ္ဂင်ခေါ်တော့မဂ္ဂင်ဒီနေရာရောက်တော့ကိုစမောသူရှိသေးတယ်အပြည့်မရှိမရှိခြင်းလက္ခဏာဟာအနိစ္စလက္ခဏာမရှိခြင်းလက္ခဏာပင်ကိုတကယ်မရှိဘူးဆိုရင်လည်းပြည့်ညက်ဖြစ်သွားရှိရကမရှိတာမှလက္ခဏာသဘောကျပင်ကိုကမရှိလို့ရှိရင်ပြည့်ညက်မှာပါဒီကမ္မပင်ကိုကမရှိရင်အဲ့ဒါကတော့အေဟိပတိကောမဟုတ်ဘူးခေါ်ရတယ်အဲ့ဒီပတိကောကလည်းခေါ်ရမယ်သဘောကျပြီးတော့ခေါ်လို့ရတဲ့အချိန်မှလည်းမရှိရဘူးပါပါဒီနှခုညီရင်ခင်ဗျားတို့ခဏလေးပေါက်ပါသဘောပါကြဒီနှခုညီရင်ခေါ်ရရအရှုပ္ပံတရားကအိပတိကောအိလာခဲ့ပါပတ်ပရှုပါလို့ခေါ်ပဲခေါ်ကိုစမ်းပါရှိလဲမရှိခေါ်ရရဘုရုခေါ်ပါလေရှုညာတော့ရှုညာကလေးဒီနေရာကိုဥပြလိုက်ပါရောကိုစမ်းမရှိသေးဒါပြန်ခင်ဗျားတို့တွေ့တဲ့အခါဘာတွေ့သလုံးမေးရင်မနေ့ဖြစ်ကြမရှိတာတွေ့တယ်ဆိုတော့မရှိတာဘယ်လိုလက္ခဏာ။ဟောဒီသူဟာပင်ကိုယ်ကအနိစ္စသဘော။ပင်ကိုယ်ကအနိစ္စတရားလေး။သဘောကျ။အနိစ္စတရားလေးသွားပြီးရှုလိုက်တဲ့အခါကျတော့သူ့လက္ခဏာဒီကလည်းအိဥ္ဇတိကောနဲ့ခေါ်လို့လာလည်းလာပါရောသူလည်းမတွေ့တော့။တွေ့တယ်ရဲ့။မတွေ့ရဲ့။အနိစ္စတွေ့ကြတာလက္ခဏာတွေ့။အဲဒီလက္ခဏာတွေ့မှာအမှန်ကံကရှင်းပါတယ်မှာဒီလိုသာခင်ဗျားကပြောဆိုလို့ဒကာဓမ္မတွေညံနေမှာဥမာစိတ်ကလေးကဥမာရတဲ့စိတ်ကလေးနဲ့လက်မောင်းပေါ်တယ်ဒါတော့ဘုရားမအရင်ရတဲ့စိတ်ကလေးရှိကိုယ်တွေညံကနေပြီးဒီကရကြည့်လိုက်တဲ့အခါကျတော့ရှင်ညံကခေါ်လို့ရတော့မတော်ဘူးလားဒါတဲ့အခါကျတော့အရင်ရတာလေးကိုမရှိတရားလေးတွေ့ရတယ်အရင်နာတာလေးမရှိတာတွေ့လို့ရှင်သူလက္ခဏာတွေ့မှန်ပါသူကပင်ကိုယ်ကအနိစ္စတာဆိုတဲ့သူလက္ခဏာကိုမပြောရသေးဘူးကိုစမ်းပါမှန်ပါ
Lakana aru biyolay diye kajara mara. Dekara mara uga. Oh, anisa sura uga. Lakana ma lansuma. Anisa. Anisa sura. Tapi, kami aru tau ni jara. Alam dekara mara tau ni jara. Anisa cibu we. มันต้องอย่างนั้นก็เลยไม่ต้องอย่างนั้นอนิจจังสุขก็ไว้ต้องเกิดไกลเลยคือว่าอนิจจังนี่ล่ะลักษณะนี้เชื่อมั้ยล่ะถ้าอย่างกุตุรุมะเจริญแล้วเนี่ยอนิจจังติขันธ์เป็นสังขารอนิจจังสุขก็ขันธ์5บาดิขี้นี่ล่ะสรุปว่าเข้าใจอนิจจังลักษณะสรุปว่าหุตัวอะบาโหเทนะลักษณะหุตัวผิดไปอะบาโหเทนะผู้ว่าไม่เห็นน่ะแต่ไม่ใช่ธรรมะดูลักษณะกว่า ว่าล่ะว่าไม่ใช่จ้ะนะเชื่อมั้ยครับเชื่อมั้ยครับดังนั้นเค้าเรียกว่าสิยากะสังฆะเทศะมาสังสิยากะไม่ใช่ล่ะอนิจจลักษณะสิยากะสิยากะถ้าอย่างนี้มาเอิบัตติก่อนเนี่ยตะลงโตเลยตันเตชิขอผู้เค้าเรียกแล้วมันเอิบัตติขอก็ขอประมาณว่าจ้ะเอิบัตติก็ขอประมาณเลยโดยแค่จ้ะ ဟောဒီတရားကတန်တိတိကိုဖြစ်ရတယ်။သူကိုယ်တိုင်မြင်ရ။အော်ရှိရတာမရှိဘူးဆိုသူကသင်္ကေတကြ။မဂ္ဂင်ကသင်္ကေတကြ။မဂ္ဂင်ကသင်္ကေတကြလိုက်တဲ့အခါကျတော့အိဗ္ဗတိကောကတန်တိတိကိုလည်းလိုက်။လိုက်တဲ့အခါကျတော့လက္ခဏာသွားတယ်။သဘောကျ။မိဗ္ဗတိကောကဘာဝရင်းကိုဆန်း။အိဗ္ဗတိကောခေါ်မှတ်တယ်။သဘောကျ။ခေါ်မှတ်ပြီခေါ်မှုခေါ်ပြီးပြီလို့ကိုယ်ကသမ။ ဘယ်လိုဒီကရတန်တိတိကောနဲ့ကျတော့ကိုယ်တိုင်မြောင်လိုက်မယ်ဆိုပြီးလိုက်လိုက်တဲ့အခါကျတော့ခင်ဗျားတို့ကျတော့လက္ခဏာသွားမှုတွေ့ပါဘူး။ဒါပေမဲ့တန်တိတိကောနဲ့လိုက်တဲ့အခါကျတော့ဘာတွေ့ရလဲ။လက္ခဏာတွေ့။အိဗ္ဗတိကောခေါ်တော့မှာပေါ်စား။ဘာကြ။တန်တိတိကောနဲ့လည်းလိုက်လိုက်ပါရောတဲ့။ခဏငါပြင့်နေတဲ့တရားလေးတတ်တည်တွေစွန့်သွားတာကတွေ့တော့။ဘောကြ။ဘာတွေ့ပါလဲ။ဒါပြင်း ဒီနှစ်ခုလွတ်လို့မရဘူး။ဘုဘောလွတ်လို့မရဘူး။အာရဏဂရဂရမရယ်။ဟဲ့ရုပ်သာနှလုံးနဲ့ပြောနေညာကြတဲ့ကိုယ်စောမောင်သဘောဆိုင်အောင်ပြောရတော့မလွယ်ပါဘူး။ဥပ္ပဇံပြောပါ။ပြောပါ။ဒါနဲ့ပြန်ပြောတယ်။စိတ်ကလေးတစ်ခုဒီကရမရယ်ပဲစိတ်လာလာရှုပြီ။ပဲစိတ်လာလာစိတ်ကဘာလို့တတ်တယ်လို့မေးလို့ရှိရင်မနဲ့ပြောကြ။အေးလာခဲ့ပါပတ်ပတ်ရှုပါ။ ตุลาชุบาอยู่ไม่พอล่ะพอแล้วครับเนี่ยลูกก็ไปไปก่อนแล้วไล่ไม่ได้ตอนนี้ก่อนน่ะตามมันปฏิจจะพอตามมันโกไรปฏิจจะพอเหมี่ยงไล่ไม่สุบิไล่ไล่แต่คาจ่าတော့กูสมองนี่กูก็ขอพี่พี่ครับขอแล้วก็จอกแล้วจอกไล่ไล่แต่คาจ่าတော့กูเนี่ยอเถ่ด้วยล่ะลักษณะนี้ลักษณะนี้มาอนิจจลักษณะถ้าจ้องกูนี่อนิจจญาณบ่ လက္ခဏာမတွေ့ရင်ရုပ်ဆိုင်နိစ္စညာမဖြစ်ဘူးတဲ့ဒီဝေဒနာတွေ့နေလို့ရှိရင်ရုပ်သာအနိစ္စညာမဖြစ်တဲ့ပြန်နာမပရိစ္ဆေဒညာသွားဖြစ်ပါမယ်ရှင်းလားဘုရားမလွယ်ဘူးနော်မလွယ်ဘူးဒကာဓမ္မတွေဒီနေ့တရားကိုအထူးပြုစိုက်ပြီးတော့နာမပဲဥပ္ပချင်းလွယ်ရင်ဆိုင်မယ်နော်အခုပြောနေတာမှမဆိုင်သေးလို့ရှင်းရင်လေဒကာဓမ္မတွေအတော်လေးကိုအထောက်အပံ့ပါမယ်ဒါပြန် ဒီအခုဓမ္မကုံကိုထောက်ကားတဲ့မှာဒီနေ့ဘယ်နှလုံးသုံးပါလိမ့်ကိုဆုံးအေးပတိကောကရှိကအပြက်ကပြက်မဲ့တရားခေါ်တယ်။သဘောကျ။သံဃိကောကဘာလို့ကလိုက်ရှုရပါ။တာမန်ပတိတာပေါ်တယ်။တာမန်ကိုယ်တိုင်ဆိုရင်ညံကိုယ်တိုင်ပြောတာ။ညံကိုယ်တိုင်လိုက်လိုက်တဲ့အခါကျတော့ဘာတွေ့လဲ။လက္ခဏာ။ဒါဖြင့်သံဃိကောလို့ဆိုညာတယ်လေဒကာဓမ္မကို။စိတ်က ခေါ်ပြောက်ပြောက်ဝင်ချင်သဘောကျခေါ်ရင်မတန်ဘူးပြောက်သွားတော့တန်ဟိဒီကောနဲ့ကိုစောမောင်တို့ကလိုက်လိုက်ပါရောတဲ့သူ့လက္ခဏာပဲတွေ့ရတယ်ရှင်းမလားပြောပါဘာတွေ့ရလဲလက္ခဏာတွေ့ခေါ်တိုင်းလိုက်လက္ခဏာတွေ့ခေါ်တိုင်းလိုက်ခေါ်တိုင်းခေါ်တိုင်းလိုက်ရတယ်လိုက်တဲ့အခါဘာတွေ့ရလက္ခဏာပဲခေါ်တာကူလေ ကိုယ်စောမောင်ရေးကြည့်လိုက်တဲ့အခါလက္ခဏာတွေ့ဘူးလေရေးကြည့်ပါဒါဖြင့်ခေါ်တာလည်းရှိမှလိုက်တဲ့အခါလည်းလိုက်မှမှန်ပါ
ไล่แต่คาเทด้วยนี่นะป้าไล่แต่คาจ้ะเออเทด้วยนี่ป้ามาลักษณะด้วยอ่ะป้าไปแล้วขอแล้วขอมาไปไล่แล้วไล่อ่ะมาไล่แต่คาไปด้วยอ่ะลักษณะด้วยอ่ะทะเพิ่นขอรุ่งน่ะกูสมมุติกูจะพูดแล้วเพิ่นบ่จ้ะไล่แต่เดียวมันสิได้บ่สิได้ นั่นไล่เสียเรียนเสร็จแล้วไล่ไล่เสร็จคาจ้ะขอเรียนไม่ใช่แล้วจังลักษณะตัวมาไก่บ่จ้ะล่ะออตรอเยจีบาล่ะสระกูสมมุติที่ตบบ่ปล่อยล่ะมาแค่ล่ะปัญญาล่ะแกกูกําลังจี้ๆนั่นน่ะเอิบัติก็ว่าบาดพอบาพอราชีตรงไม่พอล่ะบานี้นี่ก็ไอ้สิ่งไล่ไหนมล่ะเออขอเรียนปล่อยตัวลงมาไล่ล่ะได้คาจ้ะบาด้วยล่ะ ไม่ใช่แต่ลักษณะนี้ไม่ได้หรอกครับเนี่ยบดุไม่ใช่ดาโดนไม่ได้ขาจ้ะคนน่ะขอได้สึกเลยไม่ใช่ดาครับตบจ้ะขอได้สึกเลยไม่ใช่ดาไม่ได้หรอกเอ้อนี่จ้ะมาอ๋อก็ว่ามาไม่เยอะล่ะล่ะสุดกูก็ทุ่มให้ชะครับตบจ้ะแล้วมามาไม่เยอะล่ะล่ะสุดกูก็ไม่ได้ทุ่มให้ชะไล่แต่เนี่ยก็ไล่ไปแล้วกูก็อธิมไม่ถูกหรอกไม่เยอะดาอ๋อนี่เนี่ยขอได้ขอได้ชะแล้วไม่ถูกรู้สุดา ดีไล่เตียก็ไม่ติดหูล่ะพอไล่ดอกไล่ดอกเหรอพอด้วยเหรอไม่รู้ลักษณะอะไรด้วยอุบาสิเช่นนี้ล่ะเมตตาสุขดีได้บ่ล่ะมาบ่ล่ะครับเนี่ยผิดเปียส่วนญาณน่ะอภิกขะขอสการะมาดุตบจ้ะอภิกขะลักษณะเปียอภิกขะอภิกขะเจ้ามาถ่าเลยเช่น อภิกขะอภิกขะอภิกขะไม่ใช่เลยมาบ่าวจောက်ดาก็บาเปียไม่ใช่ลักษณะอูเปียเชื่อมั้ยเนาะสการะมาก็เลยมามาแล้วแกผิดเปียเปียอภิกขะบารุอภิกขะเอลักษณะเปียเลยสรุปสการะมาตาเลยสการะมาโหตัวอะบาวะทีนะอนิจจังตั้วไก่โหตัวผิดกูสม ဒီနေရာမှာဖြစ်ကိုဘုံမှာဖြစ်မျိုးလုံးထဲမှာဖြစ်ဖြစ်ပဲဖြစ်ဖြစ်ပေါ့ဗျာသူနေရာနဲ့သူတော့ဖြစ်ပဲဗျာဟုတ်တော့ဘာကြီးမျိုးလုံးထဲမှာဖြစ်အဘဝဝေထင်တာဒီတဏှိတွေကလိုက်တဲ့အခါမရှိခြင်းဖြစ်နေတယ်နားလို့သူလိုက်တဲ့အခါမှာမရှိတာတွေ့ရမရှိတာတွေ့တယ်မှာဘယ်မှာမမြဲတာလားဆိုတာမလားဘူးဒါကြောင့်ဘယ်မှာမမြဲတာလားဆိုတာဒီလိုက်တဲ့တရားပြောတယ်ဒါပေမဲ့လိုက်တဲ့တရားဒ
ตัวไล่ได้มันมาเลยใช่ไหมพระเจ้าหมู่ว่าเป็ดตัวไล่ได้มันมาเลยใช่ไหมมาเป็ดรู้สึกว่าตัวนี้น่ะแต่ขาดีกรีโทษจริงๆขาดจะมาคุณสงฆ์บ่ว่าบ่ล่ะแล้วเป็นไงกันมารู้ผิดแปลกชื่อตัวญาติตัวแหละปุญญากะเสี่ยงรู้เยอะล่ะบ่รู้มาเลยครับอภิเกกขอเลยเป็ดกะลักษณะเป็ดอภิเกกขอเป็ดกะ ญาณลักษณะတွေ့อ่ะญาณมั้ยล่ะลักษณะတွေ့တော့จามาดูกาเนจาลักษณะดูกาเมกะเทศะญาณมั้ยไม่ใช่ดาเลยอ่ะญาณอ่ะไม่ใช่ดาเลยอ่ะญาณอ่ะไม่ใช่ดาเลยอ่ะญาณอ่ะดากะยะดากะยะสการะมาตบออกดีสุดากะไม่ใช่เค้าเนี่ยก็เพิ่นน่ะบอกได้บาลีတော့เด้อ ตบจ้ะญาณเนี่ยเอาไปตายได้ဖြင့်အခုလက္ခဏာသိတယ်ဒကာရမတွေကြတော့ကိုယ်စမောအရင်တို့ဒကာရန်ဒါတွေဟာစိတ်ကြီးပဲဆိုနေတတိကွာတာဟုတ်သေးရလားစိတ်ဆိုစိတ်စိတ်မှန်းပြီးတော့သင်ညာနဲ့ကွာဘုဒ္ဓဖြင့်လက္ခဏာလေးမြင်ရတဲ့ခါကြတော့ဖြင့်လောကီပညာနဲ့ကွာပါဘာနဲ့ကွာလောကီပညာနဲ့ဘာကွာသွားလဲ ဒီကွာဘုံမြင်ကုန်တယ်အညာကပညာကွာဒီကလောကီပညာကွာပေါ်ကြပေါ်ပါရှင်းမင်းနော်အညာကပညာကွာနောက်ကလောကီပညာနဲ့ကွာတော့ကိုယ်စမောင်ရဲ့ခိုင်ဝေဘာနာဘုံအပညာကွာနဲ့ပညာကွာပညာကွာကထဲရှိပါလားပညာကွာကဒီမှာထူးခြားတာမထူးခြားဘူးပညာကွာက
Çeşit. Kusam. Binya kvaka. Ke bruga dhanje. Nyan dhanje bruga bjandrungu ke khajipa. Binya o be naku nga lukya be shim rungsura malavu. Ve shim ni runga da da yuk yuk mandi, say say mandi runga da. On shire sikri diora gusura. Aşi khani di. Nene aşi khani di. Makamla. Agum be jaja uvabana nyane lele de kajara aşi khani yara. Makamla bu kuzamayi lakana ambiya ula. Lakana ambiya ula. Yaraga lakana pijaga mega disla. Siyamana. Yaraga. Pijaga. Pijaga. Gaira maru da. Sunye siyamra siyam diyan ira de. Ote kebala dilami ne şuraydı da ve du ta uyora. Şuraydı da kana ve du ma uyora. Siyamra. Ha diya ga jari kebi jari kebi yama yan nang ba mala jibak ma twa me. Khmyar lu shure ka di ni den phele ni uyora. Siyamra. Shure ka jara. Saita shu vedana da shu di ni den ga ma be. Wa ja. Kaun mi da pyin ko so ma un. เปียวๆไปสุดแล้วนี่ก็ไม่อยากครับพี่นามรูปปริเสธจังเทไลกาเนี่ยแกสึกลาได้ลาได้กูสมมุติเอ้ยปฏิโกเนี่ยขอลูกปันติฐิโกเนี่ยไล่ไล่จ้าสการะมะรู้เอ้ยปฏิโกก็ขอไล่อภิกขะขอไล่นะอไลกะลักษณะด้วยไล่กูว่าจริงๆอภิกขะขอตัวอภิกขะลักษณะด้วยตัวมา ตัวจ้ะครับอภิกขะครับอภิกขะครับแล้วลักษณะเดียวไล่เด้ก็ทุกลักษณะด่าบ่เว้ยลูกเดียวไล่จ้ะเค้าไม่รู้ว่าเดชิมันเป็นจังแล้วยาวล่ะครับใครนําเนี่ยล่ะชื่อเด้ยินดับครับใครนําเนี่ยล่ะงักกูก็ไม่รู้หรอกลบปัญญาอํานังก้องมามาครับพี่ปัญญาตะไฉนเนี่ยพี่อ่ะมาล้าลูกเมิดไข่จ้ะตัวมาปริตัญญาไม่ไก่ปัญญา ဘွားရတယ်ဒီပညာပါတယ်ဒါဖြင့်ပရိပါကကမေနေဝံပရိပါဝိဇ္ဇာဘာဝနာပရိစ္ဆာဇန်တိသင်္ခါရေပက္ခန္တတိအတ္တံတိသုပါတိသုပါတိကဒီပါဠိတိုင်းဆိုတော့ဘာရင်းဆိုလို့ရှိရင်မင်းချက်ချက်ပွားကြပါတဲ့ဒကာရမတွေစိတ်ပေါ်တိုင်းတွေကအေဘဒီကောခေါ်တန်တိကောကလိုက်လက္ခဏာတွေ့ပါပါတပည့်ကြအေဘဒီကောခေါ် ตนนี้ก็ว่าลักษณะดิไม่กินอะไรบ่ครับบ่ด้วยลักษณะด้วยโหมเนี่ยเชี่ยมคือจังละเอ้ยปฏิโกก็ว่าครับตนนี้ก็ไล่บ่ด้วยครับบ่ด้วยลักษณะตรงนี้ตรงนี้ไม่ใส่ลักษณะเชี่ยมล่ะบ่ด้วยครับไม่ใส่ลักษณะตัวนี้กูสมรู้ลักษณะตัวอนิจจังลักษณะตัวนี้เด้อ นัวเรกูนี้สิญญาก็แล้วกูนัวจ๋าแล้วกูสมองนูบ่หมัดดุนูเมิดอ่ะนัวเรกูตะเพียงนี้แท้มากูสมองมวยท่าได้น่ะอยู่เจนได้ขาจ๋าแล้วกูเด้นัวเจนดูดูเว้ยแต่ลักษณะกูติปิติพังตะว่าจ๋านัวเรอายุสิเนี่ยกูสมองนัวแล้วไอ้นัวฉันเนี่ยวินเนี่ยเลยสัวแล้วกูสมองตั้วพังเนี่ยก็ดิเป็นนัวพังมะล่ะกูนัวพังมะพังนัวเจนดูดูเค้าเนี่ยกูนัวบ่รู้ติบาเลยไม่ต้องเมิดอ่ะลักษณะก็ไม่ดูเปีย ဘယ်လိုပါလဲဒီပါလဲလက္ခဏာကိုတွေ့ပါမှဒကာရမတို့အမှန်ရောက်ပါတယ်မှန်ပါရှင်းမလားမှန်ပါလက္ခဏာကိုတွေ့မှကိုယ်စမကိုယ်ဟာဖြစ်ပေါ့လက္ခဏာမတွေ့ခင်တော့မဟုတ်ဘူးငွားတွေတဘုတ်ကြီးရှိနေတာတဘောကြကဲနာပြန်ဒကာရမကအနိစ္စနဲ့လက္ခဏာကိုထူးလားမှန်ပါငွားတွေလို့သရုံးကဒါအနိစ္စတွေထားပါလားကိုယ်စမကကိုယ်ဟာလေလို့မှတ်ပြီးဖန်လိုက်တဲ့ခါကျသူဘာရှိဖန်လို့မေး ဒီနေဘုံမတူဘူးกว่าအမွေးနေဘုံမတူဘူးกว่าကိုယ်စမမလာဘူးလားအဲ့တော့ဒါကြည့်ပါနဲ့ဒါဖြင့်အနိစ္စရှိများဆိုတာအနိစ္စတွေဒီဘုံကြီးတွေကခမည်းတော်ညာနဲ့မှမိရပါကလက္ခဏာမိရမှာပါဗာမိရတပည့်ကြဒါဖြင့်ဒီလက္ခဏာကိုဘယ်လောက်ဖြစ်အောင်မိရမှာလဲကိုယ်စမရေလို့မေးတော့ဥပ္ပန္နမှာပုရိသံပန္နံဘောရဲစိတ်တွေ ဘောရင်းဘောရင်းကလက္ခဏာမိအောင်လိုက်ပါဘောကြဘောရင်းဘောရင်းလက္ခဏာမိအောင်လိုက်လိုက်တဲ့အခါကျတော့ဘုရဲခင်ဗျားတို့ကျားတော့ဒီလက္ခဏာလေးတွေ
ကျမ်းမှာဒါပြန်သင်္ကတာကအသင်္ကတာပြောင်းတယ်သင်္ကတာတော့ကကျမ်းမှာဒါပြန်အနိစ္စလက္ခဏာဒီသင်္ကတာကျမ်းနေနိဗ္ဗာန်ဒီဒါပြန်သင်္ကတာကမှာအသင်္ကတာကူးတာမှာတေမှာသင်္ကတာကမှာလုတ်တက်ပလားဒါနည်းရတာမဆွနဲ့ခင်ဗျားတို့ကြားစင်နေတာနဲ့ပဲနိုင်ရှိပါတယ်ကဲရနေသေးတယ်တော့ပါဦး